ီ strong ဖြစ်အောင်ဘာတွေလုပ်မလဲဒါမနေ့ကလည်းကျွန်တော်ပြောခဲ့တယ်နော်ခန္ဓာကိုယ်ကျန်းမာကြံ့ခိုင်ပြီး strong ဖြစ်အောင်ဘာတွေလုပ်လို့ရလဲအာဟာရပြည့်အောင်စားတော့ရတယ်အာဟာရဒီအရေးကြီးတယ်ကျွန်တော်တို့ရုပ်ကိုပံ့ပိုးထောက်ပံ့ပေးထားတဲ့အရာမှာအာဟာရဆိုတဲ့အရာဒီပါဝင်တယ်ဒါဆိုရင်စိတ်ဘက်ကိုလည်းပြန်ကြည့်ရအောင်စိတ်မှာလည်းအာဟာရဆိုတာလိုတယ်အာဟာရဆိုတာလိုတယ်ရမယ်နော်အဲ့တော့စိတ်ဓာတ်ရဲ့အာဟာရစိတ်မှာအာဟာရပြည့်နေပြီဆိုရင်စိတ်ကခွန်အားမရှိဘူးအာဟာရဒီခွန်အားကိုဖြစ်စေသည်အဲ့ဒါလေးမှတ်ထားနော်အာဟာရဒီခွန်အားကိုဖြစ်စေဆိုတော့ရုပ်အာဟာရအခုနော်အားကစားသမားတွေကိုကြည့်လိုက်မယ်ဆိုရင်သူတို့တွေပရိုတင်းတွေတောက်တယ်ကြက်ဥတွေစားတယ်နော်အဲစွပြုတ်တွေတောက်တယ်တချို့ဆိုရင်ဆေးဝါးတွေပါဓာတ်စာတွေပါမှီဝဲတယ်ဒါမှသူတို့က strong ဖြစ်လာအလေးတွေကိုမနိုင်တယ်ကြွက်သားကြီးတွေကြီးလာတယ်ဆိုတော့လစ်ကျင်ကန်လဲအားကိုရတယ်လို့အပေါ်ကအစာအာဟာရကိုလည်းအားကိုရအစာအထောက်နဲ့လည်းမူတည်တယ်ဟုတ်တယ်နော်အဲဒီလိုမျိုးပဲဖြစ်တယ်ဆိုတော့လစ်ကျင်ခြင်းနဲ့အာဟာရ strong ဖြစ်စေမဲ့အရာနော် how to make strong ဆိုတဲ့အတိုင်းလေ့ကျင့်ခြင်းနဲ့အာဟာရလိုတယ်ရုပ်လည်းအတူတူပဲစိတ်လည်းအတူတူပဲရုပ်ကို strong ဖြစ်အောင်လေ့ကျင့်ခြင်းအာဟာရနဲ့လေ့ကျင့်ခြင်းလိုတယ်နော်အာကစားစင်တာတွေမှာ strong ဖြစ်အောင်တရက်တည်းနဲ့မဖြစ်ဘူးနော် strong ဖြစ်တယ်ဆိုတာစဉ်းစားကြည့်ကြည့်ဂျင်ကိုသွားတယ်နော်အလေးတုံးတဒုံးနှစ်တုံးသုံးတုံးလောက်မှပြီးတော့တခါတည်းကိုဗလာကြီးတောင်းလာတာခန္ဓာကိုယ်ကြီးထွားလာတာနော်တရက်တည်းနဲ့ဖြစ်သွားတာမဟုတ်တရက်တည်းနဲ့တည်ဆောက်လို့မရဘူးတလာလဲမရသေးဘူးသုံးလာလဲအရန်ကြီးအသွင်မပြောင်းလာသေးဘူးစိတ်ရှိရတယ်လေ့ကျင့်ယူရတယ်ဒါကျွန်တော်တို့ရုပ်ခန္ဓာကိုစိတ်လဲဒီတိုင်းပဲဟုတ်တယ်မလားတရက်ထဲနဲ့တရားတစ်ပုဒ်လောက်နားလိုက်တာနဲ့အခုမျိုးပြောတာလေးတစ်ချက်လောက်လေးနားထောင်လိုက်တာနဲ့ strong ဖြစ်သွားတာမဟုတ်ဘူးအထက်ထက်နေ့စဉ်အစင်မပြတ်ကျွန်တော်တို့ကလေ့ကျင့်ယူရတယ်လေ့ကျင့်တယ်ဆိုတဲ့စကားလေးအထက်ထက်လှုပ်ချင်းလို့အဓိပ္ပာယ်ရတယ်လေ့ကျင့်နေဆိုတာမလုပ်တာလေအထက်ထက်လှုပ်ခြင်းအထက်ထက်လှုပ်ခြင်းအထက်ထက်တွေးခြင်းအထက်ထက်ကြင်ကြံခြင်းအထက်ထက်လှုပ်ဆောင်ခြင်း practice လုပ်တယ်လို့ခေါ်တယ်နော်အင်္ဂလိပ်စာ practice လုပ်တယ်ဆိုအင်္ဂလိပ်စကားကိုအထက်ထက်ပြောခြင်း computer practice လုပ်တယ်ဆို computer ကိုအထက်ထက်အမြဲတမ်းရိုက်လေ့ကျင့်တိုင်းကျင့်နေဆိုတာညီမတိုင်းကွက်တွေကိုအထက်ထက်လှုပ်ကြည့်ရလေ့ကျင့်နေရလေ့ကျင့်ခြင်းဒီတာအဓိကဖြစ်တယ်စိတ်ရှိရမယ်အဲ့တော့ဘယ်လိုမျိုးတည်ဆောက်အောင်လဲစိတ်ကိုရုပ်ကိုရုပ်ကောစိတ်ကော strong ဖြစ်အောင်အခုချိန်ကလေးကလှုပ်တာအခုချိန်ကလေးကဘာလို့ဘယ်အချိန်မှလောကရန်ဆိုတာဝင်လာမယ်ဆိုတာမသိဘူးဘယ်အချိန်မှစိတ်ညစ်စရာကြီးဝင်လာမယ်ဆိုတာမသိဘူးမနဲ့လဲဝင်မနဲ့မိုးလင်းမျက်စိနှလုံးပွင့်လာတဲ့အချိန်မှလဲစိတ်ညစ်စရာကြီးကဝင်လာနိုင်တာပဲဖုန်းတကောဝင်လာမယ်တင်းစိုးတွေကြားမယ်ဖြစ်နိုင်တာပဲအလုတ်ကိုရောက်တယ်ဟာအလုတ်မှလဲစိတ်ညစ်စရာကြီးကြုံသွားနိုင်တာပဲအိမ်ပြန်လာတယ်အိမ်မှာလည်းစိတ်ညစ်စရာကြုံတော့နေတာအချိန်မရွေး24နာရီနဲ့9ရက်လုံးလုံးဘယ်အချိန်မှဘာထဖြစ်မယ်ဆိုတာလူတွေကကြိုမသိဘူးเนาะအဲ့တော့ဖြစ်လာတော့မှစိတ်ကိုပြင်ဆင်နေထိုင်ရတာရမ်းပင်မယ်ဆိုတော့မဖြစ်ခင်ကလေးကကြိုတင်ကာကွယ်ထားကာကွယ်ခြင်းသည်ကုသခြင်းတက်ပိုကောင်းတယ်ဆိုတဲ့စကားရှိစိတ်ညစ်စရာတွေစိတ်တက်ကြစရာတွေစိတ်ပင်ပန်းစရာတွေကြုံလာမှကုရတာထက်တော့အနာဖြစ်သွားပြီစိတ်မှာအနာဖြစ်သွားပြီအဲ့တော့မှထကုရတာထက်မဖြစ်ခင်ကလေးကကြိုပြီးတော့လှုပ်ထားရမှာကြိုမြင်ထားရမှာကြိုတွေးရမှာငါဒီလိုလုပ်ရင်ဒီလိုဖြစ်မှာဒီလိုမျိုးခံစားရမှာဒီလိုနာကျင်ရမှာဆိုတော့တိထားမှာဒါမှမဟုတ်ဒီလိုမျိုးဖြစ်လာရင်ငါစိတ်ကငါဘယ်လိုထားမလဲတခါတလေမှာအဲ့ဒီအပြတ်ဖက်ကိုကြိုပြီးတော့တွေးရတယ်အောင်မြင်ဖို့ကြီးကိုလည်းတွေးတဲ့အခါမှာစိတ်တက်ကိုလေ့ကျင့်တဲ့အခါမှာကိုထင်ထားသလိုမဖြစ်လာရင်ဘယ်လိုပြင်ဆင်မလဲဆိုတော့အဲ့ဒီ backup plan လေး plan B ဒါမျိုးကြီးတွေးထားမှာဖြစ်တယ်ခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်